ဒီမှာနိုင်ငံအတွက်ဥရောပသမဂ္ဂ EU ကပေးအပ်ထားတဲ့အထည်ချုပ်လုပ်ငန်းတွေအတွက်အထူးအခွန်ကင်းလွတ်ခွင့်ကိုပြန်လည်ရုပ်သိမ်းမှာမဟုတ်ဘူးလို့ကုန်သည်စက်မှုအတင်းချုပ်ဒုတိယဥက္ကဋ္ဌကပြောဆိုပါရတယ်။ဒီသတင်းကိုပြည်ဖြိုးကျော်ကတင်ဆက်ထားပါရခင်ဗျာ။မြန်မာနိုင်ငံရဲ့အထည်ချုပ်လုပ်ငန်းမှာ40ရာခိုင်နှုန်းကျော်လောက်ဈေးကွက်ရှိနေတဲ့ EU ကအခွန်ကင်းလွတ်ခွင့်ကိုဆက်လက်ပေးအပ်သွားမှာပါ။ရခိုင်ပြည်နယ်ကပြည်ပကတွေကြောင့်နေရက်ဆုံးခွာသွားသူတွေရှိကြကြောင်းမြန်မာပြည်ကိုအထူးအခွန်ကင်းလွတ်ခွင့်ပြန်လည်ရုပ်သိမ်းဖို့စုံစမ်းခဲ့ပါတယ်။ဒါပေမဲ့အပြည့်အစုံဆုံးဖြတ်ချက်မှာတော့အခွန်ကင်းလွတ်ခွင့်ကိုဆက်လက်ပေးအပ်ပြီးတော့စောင့်ကြည့်နေထားမှာပဲဆက်ထားမယ်လို့ဆိုပါတယ်မြန်မာနိုင်ငံကို EU ကပေးအပ်ထားတဲ့ကုန်သွယ်မှုအထူးအခွင့်အရေး GSP နဲ့ဆက်ရင်းတဲ့ဥရောပသမဂ္ဂမြန်မာအကြီးအကဲအရာရှိအစည်းအဝေးကိုလည်းဘရာဇီးလ်မြို့မှာကျင်းပခဲ့ရမှာမြန်မာနိုင်ငံကိုပေးထားတဲ့ GSP ကိုမယုံသိမ်းပဲစောင့်ကြည့်ရအစစ်မှာဆက်ထားရဆုံးဖြတ်တဲ့အတွက်ကြောင့်မြန်မာနိုင်ငံ CMB အထည်ချုပ်လုပ်ငန်းများအထူးဝန်တာစရာဖြစ်ပါတယ်မြန်မာနိုင်ငံအထည်ချုပ်လုပ်ငန်းရှင်များအသင်းကတော့ကလေးလှုပ်သားပပျောက်ရေးနဲ့လူခွင့်ရေးစံနှုန်းတွေလေးစားလိုက်နိုင်ဖို့ဆောင်ရွက်နေပါတယ်။ဒါ့အပြင် EU ကပညာရှင်တွေနဲ့ပူးပေါင်းပြီးတော့အလုပ်သမားတွေအတွက်အသက်မွေးသင်တန်းကျောင်းတွေစက်တိုက်ဖွင့်လှစ်ပေးနေတယ်လို့ဆိုပါတယ်။သင်တန်းကျောင်းတွေချစ်ချစ်တော့ကျွန်တော်လုပ်နာပေါ့။အဲ့ဒီကျွန်တော်ကလေရန်ကုန်တစ်ခုတည်းမဟုတ်တော့ဘူး။နော်။ဟိုပညာရေးဝန်ကြီးဌာနနေဒီမှာရှိတဲ့ GDI တို့လည်းကျွန်တော်တို့သုံးမှာပေါ့။ဒါကြောင့်မလို့ဒီဆရာမ15ရက်ကကျွန်တော်တွေ့ထားတာအောင်နော်။ဒါတွေလည်းကျွန်တော်တို့ဟိုဆောင်ရွက်နေသေးပေါ့နော်။မြန်မာနိုင်ငံအထည်ချုပ်လုပ်ငန်းဟာနိုင်ငံသားကိုတင်ပို့နေတဲ့ပို့ကုန်ပမာဏဒေါ်လာတန်း4000ကျော်အထိရောက်ရှိနေပြီးတော့အလုပ်သမားအင်အား5သိန်းအထိအလုပ်ခန့်အပ်ထားနိုင်ပါတယ်။လက်ရှိမှာရန်ကုန်တိုင်းပြည် AOD နဲ့ပဲခူးတိုင်းတွေအထိအထည်ချုပ်လုပ်ငန်းတွေတိုးချဲ့ဖွင့်လှစ်နေပါတယ်။ကျွန်တော်ပြဖြိုးကျော်ပါခင်ဗျာ။